ကျန်ကလာနာနိပါအသာအသွေးတွေခန့်ချောက်ပြီးတော့နော်ညီနဲ့နဲ့အစိုးလေးကလေးပဲရှိအင်းညီစောနည်းနည်းလေးရှိနေတယ်မရိုးစုနဲ့လည်းသွားပြီးတွေ့တယ်အညီနဲ့နည်းနည်းလောက်ပဲရှိတော့အသာတွေအသွေးတွေလုံးလုံးမရှိတော့ကျွမ်းကျင်လိမ္မာနေတဲ့သာသာဇမတူကအသာတွေအကုန်ခွာယူပြီးတော့တဏှာမာဒီအယိုးလေးတကူဆွပြလိုက်တယ်ဆွပြလိုက်တဲ့အချိန်ခါမှာ ဒီအယုတ်ကိုမေမောနေတဲ့ခွေးတွေကဒီအယုတ်ကိုကြိုက်ချီပြီးတော့အမတန်ဝါကြတယ်ဒါပေမဲ့ဒီအယုတ်မှာတတိကြကြကြည့်လိုက်မယ်ဆိုလို့ချင်းသူမေမောလောက်တဲ့အသာအသွေးတွေလည်းကုန်နေပြီဖြစ်တယ်ဒါပေမဲ့ညီစွတ်စွတ်အနံလေးတစ်ခုကတင်ချမ်းရှိနေရှိနေတဲ့အတွက်ဒီခွေးကဒီအယုတ်စုကိုတခဲတဲ့ခဲနေတယ်အဲ့ဒီပုံစံအတိုင်းပဲကာမဂုဏ်ကိုခံစားနေဆိုတာကကာမဂုဏ်နဲ့ပတ်သက်ပြီးတော့ သေးသေးချာချာအာရပါရခံစားနိုင်လောက်တဲ့အသာသေးဆိုတာဘာမှမရှိဘူးကာမဂုဏ်တွေဟာအယုဇုနဲ့ပဲတူနေတယ်တကယ်မေမောပြီးတော့ကာမဂုဏ်ကိုခံစားနေတဲ့ပုဂ္ဂိုလ်တွေအဖို့အနှစ်သာရကိုလိုက်ပြီးကြာပွေကြည့်လိုက်တဲ့အချိန်ခါမှာဘာမှအနှစ်သာရမရှိပါဘူးဒီကာမဂုဏ်တွေဟာဖြစ်ပြီးပြည့်နေတဲ့အိစ္ဆာတရားတွေဖြစ်ချင်းပြင်းချင်းဖြစ်အိစ္ဆာခန္ဓာရတဲ့ဒုက္ခတရားတွေမပြည့်စုံမဲ့အချိန်အခိုင
မယုတ်ကိုကိုက်ကြီးတယ်ပုံစံလိုပဲတကယ်အနှစ်သာရမရှိဘဲနဲ့လူတွေကသရဝါတွေကမမော့ပြီးကိုက်ခဲနေတဲ့ရိုးစုကြီးနဲ့တိတ်တူတယ်နောက်တစ်ခုဒီကာမဂုဏ်တွေဒီဘယ်လိုသဘောရှိတယ်လဲအနိစ္စဖြစ်ပြီးပြည့်နေတဲ့တရားဒိသာမှန်တယ်အတုဝမခိုင်ကန့်တဲ့တရားဒိသာမှန်တယ်ဘ ഹു ဒုက္ခပင်မဆင်းရဲရတဲ့ဒုက္ခတွေကဒီကာမဂုဏ်ကိုအကြောင်းပြုပြီးတော့များစွာဖြစ်ပေါ်နေပါတယ်နောက်တစ်ခုမဟာဝီတလက်တလို့သိစီတတ်တဲ့အစိတ်တွေနဲ့လည်းသိတူတယ်တခါတည်းကအကြောင်းမလှလို့ကာမဂုဏ်တွေကဖောက်ပြန်ပြည့်စည်သွားပြီအဲ့ဒီအချင်းကမှဒီကာမဂုဏ်တွေရဲ့ဖောက်ပြန်ပြည့်စည်မှုကိုအခြေခံပြီးသိမချမ်းသာမှုဆိုတဲ့ဒေါမနတမိတွေကဝင်ပြီးလောင်ကျွမ်းလိုက်တဲ့အချင်းခါသရဝရီတချို့သိကျပြည့်စည်တဲ့အချင်းတွေရောက်သွားကြနော်လက်တလို့သိစီတတ်တဲ့အစိတ်နဲ့လည်းသိတူတယ်နောက်တစ်ခုလောလောဘူနေတဲ့တန်တွေခဲကြီးနဲ့လည်းသိတူပါတယ်မိဟုံဟုံတောက်ပြီးတော့ရဲရဲတောက်နေတဲ့တန်တွေခဲကြီးနဲ့သိတူတယ်ကာမဂုဏ်ကိုအကြောင်းပြုပြီးတော့ပူပန်မှုနဲ့သိအကောင်းတဲ့နော်ကာမဂုဏ်တွေကိုအကြောင်းပြုပြီးတချို့ပူလောင်လိုက်တယ်အတုသဖြင့်တော့ဥစ္စေတို့မနောဘရောတိကနတ်တွေဆိုကြစို့နော်ဒီကာမဂုဏ်တွေပတ်သက်ပြီးတော့သိတဲ့မှာပူလောင်လိုက်တဲ့အတွက်ဒီရာဂမိဒေါသမိမောဟမိတွေကလောင်ထည့်လိုက်တဲ့အချိန်ကမှဒီနတ်တွေဖြည့်ချင်းတတ်တဲ့ပြေးသွားကြမန္တွေခွဲလို့ဒီကာမဂုဏ်တွေဟာပူလောင်တဲ့သဘောလေးရှိတယ်။အကမူလဆင်းရဲဒုက္ခအလုံးတို့ရဲ့အခြေခံအကြောင်းရင်းလည်းဖြစ်နေတယ်။ဘဝရီအပေတန္တရာဝဇင်းကြီးရောက်ကြတယ်။ဘာကိုအခြေခံလဲဒီကာမဂုဏ်ကိုပဲအခြေခံ။ဘယ်လိုအခြေခံလဲလို့မေးရင်ဒီကာမဂုဏ်တွေအပေါ်မှာတွေ့တာမမောနေတဲ့စိတ်ထားဒေါသကိုအခြေခံပြီးတော့မပြုတ်တယ်မပြုတ်တိုက်တဲ့ဒုစရိုက်တွေကိုလွန်ကျူးကြတယ်။အကုသိုလ်တရားတွေကိုလွန်ကျူးကြတယ်။ဒီကာမဂုဏ်တွေကိုအခြေခံပြီးတော့မပြုတ်တဲ့မပြုတ်တိုက်တဲ့ဒုစရိုက်တွေကိုလွန်ကျူးတဲ့အချိန်ခါမှာလဲဒေါသမိတွေကလောင်ကျွမ်းပြန်တယ်။အဲဒီဒုစရိုက်လွန်ကျူးထားတဲ့ဒီဒုစရိုက်လွန်ကျူးစဉ်အချိန်ခါမှာဖြစ်ပေါ်နေတဲ့အကုသိုလ်လောဘဒေါသမောဟမမနာဣဒ္ဓမိစရိယအစကြီးတဲ့ဒီအကုသိုလ်တရားစုတွေကဒီသည်အချမ်းမဲ့နဲ့ဒီတရားကိုအပယ်လေးပုံတို့ရောက်အောင်ပို့ဆောင်ပေးတယ်။ဒီတော့ဤတရားသည်ဒီအကုသိုလ်တရားတွေကြောင့်အပယ်လေးပုံတို့ရောက်ရှိရတယ်ဆိုရင်ဒီအကုသိုလ်တရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းကိုပြန်ပြီးဆန်းကျင်ကြည့်လိုက်တဲ့အချိန်ခါမှာဒီကာမဂုဏ်တွေဖြစ်နေတယ်။ဒါကြောင့်ကာမဂုဏ်တွေဆင်းရဲဒုက္ခအမျိုးမျိုးတွေရဲ့အကြောင်းရင်းဖြစ်တယ်။အပေဝဆင်းရဲဒုက္ခရဲ့အကြောင်းရင်းသာဖြစ်သလားဆိုတော့မဟုတ်သေးဘူးနော်။လူဘုံမှာခံစားနေရတဲ့အိုနာတိယဒုက္ခဖြစ်ပြီးနတ်ဘုံမှာခံစားနေရတဲ့အိုနာတိယဒုက္ခဖြစ်ပြီးအစကြီးတွေဖြစ်ဒီတန္တရာဝဆင်းရဲဒုက္ခဖြစ်တွေကိုတန့်ပြီးကြည့်လိုက်ရင်မိမိခန္ဓာငါးပါးသူတို့ဘာခန္ဓာငါးပါးခေါ်ဆိုအပ်တဲ့ဒီကာမဂုဏ်တွေအပေါ်မှာတွေ့တာမမောနေတဲ့တဏှာကိုအကြောင်းရင်းခံနေတယ်။ဒါကြောင့်ဒီကာမဂုဏ်တွေသည်ဆင်းရဲဒုက္ခအလုံးတို့ရဲ့အကြောင်းရင်းလည်းဖြစ်ပါတယ်။ဒီကာမဂုဏ်တွေကအကျိုးတရားတစ်ခုကိုဖြစ်အောင်ပြုလုပ်ပြန်ဆွေးလို့ရှိရင်ဒီကာမဂုဏ်တွေကိုအခြေခံပြီးဖြစ်ပေါ်လာမဲ့အကျိုးတရားတွေသည်ဒုက္ခဖလားဆင်းရဲတဲ့အကျိုးသက်သက်သာဖြစ်တယ်။ချမ်းသာတဲ့အကျိုးဘယ်မှမရှိဘူး။ဘာကြောင့်ဆင်းရဲတဲ့အကျိုးတည်းလဲမြင်ရင်တော့ဥစဉ်တို့အလုံးအစင်တဲ့မြင်မနေတဲ့လောကီထဲမှာချမ်းသာလို့ခေါ်ဆိုအပ်တဲ့ဉာဏ်ချမ်းသာတွေရှိကြပါတယ်။
Eri zan chandari gudho lepe piya shenga dukha lo nilu khota de papi lo le. Yi zan chandari lo khotu ade di zan nandiyya di go lambi vipadna nyambi nyamya sifi lan shule de chingama di zan nandiyya di halu pipi piya nire nisa diya dhafmane. Pi jim piya jim piya nisa khaniya de dukha diya di dhafmane. Dajo pi jim piya jim tanja piya miyama piya ahimba nisa khaniya de dojo di zan chandari lo khotu ade chote do yao nire chandari gudho lepe piya shenga. Dukha so be dilu hota bas, no? Dajo, Kamagong jau pipo lame ajudia di lantila yin lu chanda ba pipi, na chanda sore ajudia ba pipi, alo siyen. Abednatra wa siyen dukha lantila yin lo bo siyen ni re. Ito dini yama tumira menmiga. Vele bebong beba benila api, abednatra wa siyen dukha jika siyen se sura dukha nyendele to dilu ro mi siya si, no? Ito dini yama We mother and near him, Mabo. But as you go around and let the liberties and ages and Emma, it is that Dama Gaye Gayandu, but the Uherati, Vaidava Gaye Gayandu, but the Uherati. Is that a Vaidava Gaye Gayandu, but the Uherati is that if it is that a Malahuba Gaya Nama Gaya did things if you but not sugar. Vaida Malahuba Gaya Nama Gaya Korea, you did not need things if you but not sugar, yes, of your new Jataba. Eri nyonya jene, ini yoga wasa boko kan. Tamari esen jurang biri esen kama. Di tamari mana biro? Nyaga hokere. Dan dari lewa ko udah biro suja tu, no? Eri dari lewa ko udah biro. Yo di nani tenzi de. Tenzi de apa yang mati zada tu? Yang kah zada yo di nani tenzi ari. Yang kah beda yo di nani tenzi ari. Yang kah terhanya dua malang zada dale beda dale. Tunggu kali kami yang tenzi biari. Yo di nani. Hari lo tenzi lagi, jengka mah tu, tapi nyanggu ye je, oh silo biro. Ni aga ni wey ya tu, nyanggu silo biro. Desa desa tu cebi tenzi lagi, jengka mah. Dosa ni bangku congong biro tenzi apa le? Nyangga ni le sah asih ke mesiru sini, nanda sejauh la, oh nyanggu pancer biro tenzi. Hari lo tenzi lagi, jengka mah. Dosa ni bangku apa mah? Di nabi lubi, lubi nabi bima bisure, tu kiri dandrari le bar. Abe niat ni sampai dahulu kosu ada abe lebih pun tanda hari lepas ni barai. Hari lo abe pun bagus ni angkut silu biji lagi. Jengka mah mimi ya tamari semua enggal leh ni me. Yo ni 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 ni. Nama rupa beri saja ni enggal leh alam agam bintam ya mesuruh sih no. Hari ni silu lagi bapa liang ni dekat semua yang tadi agam ni dek. Hari lo agam ni dek liang ni agun ni pun. Tadi sampai pun dahri. Pada bongdari, ngaya bongdari kau selanji lalu ni tu dapat, no? Hari tu ada ada singgah jadi, tantra wajib duka di belau siapa? Abah tantra wajib duka jika belau siapa? Sudah duka. Namun di sini zaman berkah ni selanji lemb ini le. Tuh, peramadhan di zaman berkah di sini jadi pokok kadi. Abah tantra mati sini le. Abah tantra waria. Abah tantra mati sini le. Abedana dua hari ya, mana mati sih ni deh. Yo di nanti kau selebih tenzi ya, tenzi biro mati yo nanti kau le. Si biji ni deh, tuh dia kau jangan mianji bi, ni salah jurnal jual. Si cincin cincin tanjapi, mian bi, ni bi, ni sekarang ni deh, tuh dia kau jangan mianji bi, tu kalau jurnal jual. Mian si bi, aje ke, kain bi ni darah apa ni deh, ada mau deh, tuh dia dia kau jangan mianji bi, ni dalam jurnal jual, barai. Hari lo jual ni deh, itu mira, mian mian apa. Abah tanda rawasnya duka, gubelan jila jila. Tukar ini tanda rawasnya duka, ini gubelan jila jila. Allo, ini tanda rawasnya duka. Sama di. Wah, ajo kau dah beli lalu, mai? Duka bela. Siapa ni de? Ajo dia ni kau dah alam beli ni. Nasib pemana apa ni? Pijin pijin, janji pijin, mian pijin, mian pun ni je kan dia de. Duka sebab di bolong di bolong ni, no? Wibadna cuba tunggu ni deh, yogi drogong kali. Eri duka tu bagus. Mimi ya wibadna ni ane masih ni deh jadi bu, mimbo luar bah, pasal deh. Ilo sun nai ma. Oh lubi luloga kasi deh, yau naga ramu kamu ho nabi naloga, cuma bibi maloga mati sih ni deh. Yau di nani garo, bobi sebenar bobi gaun deh, dilo di ni leh sendat, no? Iba dia yau nani garo, kamu sebenar nakuan nak yau nani garo, gaun no no deh, di ni leh sendat bah. Tanya, dosa itu pun cuma di sini dia. Tengah hari dia makanya, bayu bayna bayu tengah hari dia bay. Masuk alam, pijin pijin tanjat pij, amian amian. Anjing bandi sekarang ni ada juga, dua dia di bayu. Di luar ni ada mian nasi ya. Di luar ni mah,
ီယုတ်ဒီနာအပေါ်မှာတွေ့တာမေမောနေတဲ့တဏှာကျွဲ့ဒီခါမှာတော့ပြိုသွားမှာဖြစ်ပါတယ်နော်ပြီးတော့ဒီတဏှာကျွဲ့တွေဝိပဿနာအခိတ်မှာပြိုရင်ဆိုတာကတော့တရင်ကပဲတရင်ကအဖြစ်ဝိပဿနာဉာဏ်ကြီးကဒီတဏှာကျွဲ့မာနကျွဲ့ဒိဋ္ဌိကျွဲ့တွေကိုဖြိုဖျက်လိုက်တဲ့အချိန်ခါမှာဝိပဿနာဉာဏ်ကြီးကရင့်ကျက်လာခဲ့ရင်ဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့ပေါ်လာတဲ့မဲ့ဉာဏ်ကြီးကအစစ်စစ်အဖြစ်ပေါ့ဆံယကိဏ္ဍာတွေကိုအစစ်စစ်ပယ်တတ်သွားမှာဖြစ်ပါတယ်နော်အဲ့ဒီလိုပဲသနိုင်ရဲ့အတွက်ဒီဝိပဿနာဉာဏ်ဉာဏ်ကိုရင့်ကျက်အောင်ယောဂဝဒရာပုဂ္ဂိုလ်တွေကကျင့်ကြံကြုတ်ကိုဖော်မြအပ်ထားပါတယ်။အခုဒီမှာလဲသူမေတ္တာမင်းသမီးကဒီအပေတန္တရာဝဇိယဒုက္ခဒုက္ခတိတန္တရာဝဇိယဒုက္ခဆိုတဲ့နှစ်ပါးသောဒီဒုက္ခတွေကိုသူကဉာဏ်ပညာမျက်စိဖြင့်ကိုယ်တိုင်မျက်မှောက်တွေ့ဖောက်သိနေပြီ။သိနေတဲ့အတွက်သူကမေလို့ဆက်ပြီးတရားဟောတယ်။ဒုက္ခဖလူပမကာမမန္တပိတုပမဒုက္ခသူပိနောပမဝဇ္ဇနိယကာမယသိတကုပမာကာမဂုံဆိုတာကအသီးသီးနေတဲ့သစ်ပင်နဲ့အသိတူတယ်နော်ဘုန်းကြီးတို့မဟာသနကမင်းကြီးဆိုကြဆိုဘုန်းကြီးတို့ရဲ့ဖခင်အလောင်းတော်ပဲမဟာသနကမင်းဖြစ်စဉ်အချိန်ကမှတနေ့ဥယျာဉ်တော်ကိုသွားတော့ဥယျာဉ်အဝမှာတရားပင်ကြီးနှစ်ပင်တည်ရှိနေတယ်တရားပင်တစ်ပင်ကြည့်လိုက်တဲ့အချိန်ကမှအသီးတွေကဝေစားနေတယ်ဒီကနေ့ရှင်မင်းကြီးကနေပြီးတော့တရားသီးတစ်လုံးခူးသွားလိုက်တယ်။ရှင်မင်းခူးပြီးပြီဆိုလို့ရှိရင်တော့ကချွေယံပရိသတ်မောင်မမိသံပရိသတ်တွေမူးမမောပါရီအလုံးကလည်းဒီတရားသီးခူးခွင့်ရှိသွားတယ်။အလုံးခူးကြတယ်။မမီတဲ့အသီးတွေကိုအောက်ကနေပြီးတော့အကိုင်းကြီးကျိုးသွားအောင်ပြစ်ချံကြတယ်။အကိုင်းကြီးတက်ချိုးကြတယ်။ဒီနေ့တနည်းတာကလပါလို့ဥယျာဉ်အတွဲမှာလက်လေကျင်းစားပြီးတော့ပြန်ထွက်လာလိုက်တဲ့အချိန်ကမှမာသရကမင်းကြီးကဒီသရပင်ကြီးနှစ်ပင်ကိုတစ်ဖန်ပြန်ကြည့်လိုက်တယ်။ကြည့်လိုက်တဲ့အချိန်ကကျတော့အသီးမသီးတဲ့သရပင်ကြီးကဘာမှမဖြစ်ဘူးအင်းဒီရရနဲ့ကောင်းကောင်းပဲတီးနေတယ်။အသီးသီးခဲ့တဲ့သရပင်ကြီးလှန့်ကြည့်လိုက်တဲ့အခါတစ်ပင်လုံးကျုပ်ပဲပြည့်စည်ပြီးတော့နေတယ်။တောင်ကြီးကသိဖြစ်သွားတယ်နော်။ဘောဟိဖလောအဖလောသတိတ္ထရာဥပောမမအသိရှိတဲ့သစ်ပင်အသိမရှိတဲ့သစ်ပင်ဒီသစ်ပင်နှစ်ခုနေငါရဆရာပဲဒီခါမှာဒီလိုဆရာတင်ပြီးတော့တွတ်ထက်တာပဲနော်ဒီတော့ဒီကာမဂုဏ်ဆိုတာကလည်းဒီတိုင်းပဲအသိရှိတဲ့သစ်ပင်နဲ့သိတူတယ်အသိကိုအလိုရှိတဲ့ပုဂ္ဂိုလ်တွေကအသိကိုအလိုရှိခြင်းဒီဟူသောအကြောင်းကြောင့်ဒီတရားပင်ကြီးကိုချိုးဖက်ဖြည့်စည်းကြတယ်လို့ပဲကာမဂုဏ်ဆိုတဲ့အသိတွေကိုလိုလားတောက်တာနေတဲ့ပုဂ္ဂိုလ်တွေကဒီကာမဂုဏ်အိမ်လို့ခေါ်ဆိုအပ်တဲ့အပင်ကြီးကိုလာပြီးချိုးဖက်ဖြည့်စည်းကြတယ်ဒီနေ့ဓမ္မရည်တိုက်ကြတဲ့လူကြတဲ့ရေးကြတဲ့စသည်ဖြင့်ဘာကြောင့်လဲအသိသိနေတဲ့သစ်ပင်ဖြစ်လို့ကာမဂုဏ်သာမရှိဘူးဆိုရင်ဒီကာမဂုဏ်ကိုလာပြီးလူရဲ့နေတဲ့ပုံစံတွေရှိပါမလားမရှိဘူးနော်ဒါကြောင့်သူကကာမဂုဏ်ရှိနေတဲ့ကာမဂုဏ်นี่ဟာအသိသိနေတဲ့သစ်ပင်နဲ့သိတူတဲ့ချိုးဖက်ဖြစ်စီခံရဖို့ရန်အတွက်အခြေခံအကြောင်းရင်းဖြစ်နေတယ်နောက်တစ်ခုမန္တပေတုပမကာမဂုဏ်นี่ဟာတားတင်နေလဲသိတူတယ်ဇွန်နေကြီးကနေသတ္တိတခုရလို့ခြီးသွားကြည့်ပါဒီသတ္တိကိုအလိုရှိနေတဲ့နောက်ထပ်ဇွန်ရဲတွေကလိုက်ပြီးတော့ခုဆွားကြတယ်အကယ်၍ဒီကာမဂုဏ်ဆိုတဲ့သတ္တိကိုသွန့်ပြီးပြစ်ချလိုက်မယ်ဆိုရင်နောက်ထပ်ဇွန်ရဲတွေကဒီသတ္တိကိုလာပြီးထိုးနေတဲ့သဘောရှိသေးလားမရှိဘူးသတ္တိသာခြီးထားမယ်ဆိုလို့ရှိရင်ခြီးထားသမျှကလပလုံးမေးကဇွန်နေငှက်တွေကဝိုင်းပြီးထိုးရတဲ့ဒီဇွန်ရဲတွေဟာအမတန်ကြီးကျယ်တဲ့ဒုက္ခရောက်တယ်အဲ့ဒီပုံစံအတိုင်းပဲကာမဂုဏ်ဆိုတဲ့တတ္တိကိုခြီးပို့ထားတဲ့ပုဂ္ဂိုလ်တွေဘေးကဒီကာမဂုဏ်တတ္တိကိုလိုလားတောက်ထားတဲ့ပုဂ္ဂိုလ်တွေကဝိုင်းပြီးထိုးဆွကြတယ်။အဲ့ဒီထိုးဆွနေတဲ့ဒီတန်ရက်ကိုဒီကာမဂုဏ်ပိုင်ရှင်တွေကောင်းကောင်းလှက်လာခြင်းခံရလိမ့်မယ်။ဒါကြောင့်ကာမဂုဏ်တွေဟာအတ္တတင်နဲ့လည်းသိပြီးတော့တူတယ်။နောက်တစ်ခုကာမဂုဏ်တွေဟာအိမ်မက်နဲ့လည်းတူပါတယ်။အိမ်မက်ထဲမှာကာမဂုဏ်ကိုခံစားပြီးလိုလားတဲ့နဲ့ဒီကာမဂုဏ်တွေရှိသေးလားမရှိတော့ဘူး။ဒီတိုင်းပဲကာမဂုဏ်ဆိုတာကအိမ်မက်ပါမှာတခဏလေးသာဖြစ်တယ်။ဘယ်လိုတခဏလေးသာဖြစ်တယ်လဲဆိုတော့လက်တွေ့အစတစ်ခုစားကြည့်ပေါ့။ဟင်။ကောင်းတယ်ဆိုတဲ့အရသာလေးလက်ချောင်းလွန်တော့ပြီဆိုတာနဲ့ကြည့်သေးလား။မရှိတော့ပျောက်ပြက်သွားနော်။ဒါကသမုဒိသစ္စာနေဘက်ကပြောတာပါ။ပရမတ္တသစ္စာနေဘက်ကပြောရင်တော့ဒီကာမဂုဏ်တွေကိုဖမ်းပြီးဓလေးပါဆက်ကြည့်ပါ။ယုတ်ကလအမှုံလေးတွေပဲ။ဒီအမှုံလေးတွေတက်ခွဲပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ယုတ်သဘောတရားလေးတွေအနည်းဆုံး၈ခု၃ခု၅ခု၁၀ခုစသည်ရှိပါအဲ့ဒီသဘောတရားလေးတွေဖြစ်ပြီးတာနဲ့ချက်ချင်းပြည့်တယ်။ဒီစက္ကန့်ဆိုတဲ့အချိန်ကာကလကိုခရေ9000ခန့်ပုံရင်တစ်ပုံလောက်သာတက်တန်းရှိ။အလွတ်အလွတ်နှလင်းမြင်မြန်ကြီးဖြစ်ပြည့်နေတဲ့တရားတွေ။အဲ့ဒီတရားတွေဟာအိမ်မက်နဲ့သိတူတယ်နော်။အ
အိမ်မဲ့ထဲမှာတည်ရှိနေတဲ့အရာဝတ္ထုတွေကနိုးလာသေးတဲ့ဒီပြင်းတွေချက်ပြောက်ပြက်သွားတယ်လို့ဒီယုတ်တရားတွေဟာလည်းဖြစ်ပြီးဒီနန်တရားတွေဟာလည်းဖြစ်ပြီးပြတ်တာပြတ်သွားဖြစ်ပြီးတဲ့ချက်ချင်းပြောက်ပြက်သွားတယ်အိမ်မဲ့နဲ့သိပြီးတော့တို့ကြတယ်နောက်တစ်ခုတို့ကဝန်ဇနီးရလက်ပတ်တတ်တယ်နော်ညှင်းလေသမားများဟာရွှေမဟုတ်တာကိုရွှေလုပ်ပြီးပြတ်တတ်တယ်လို့ငွေမဟုတ်တာကိုငွေလုပ
Daga, Zeni, Daga, Mi, Daga, Boji, Daga, Boji, Daga, Shui, Daga, Winsa, this is Milipia. But a mother lives and they got in Lambi, Dilate, Tinkama, Ditaro, the Miro, the Nido, Miro, Bojido, Bojido, Pambi, Deliva, Sajiba, Allah, Mongiri. No? The Molini, the Dagwella, and the Bodia Chiku, Gogus, the Gusa, the Dilate, Yokrama, the Ari. Any Brahma, the Ari, the Pibi, and the Chichin, Daga, Boji, Daga, Boji, Daga, Daga, Dami. Any look, you're loud, Chinka, Gala, Shidila, Machine.Tapi melu, di peramada ni punya nyasi masih ada lumai juga. Di kami kau ni kan ni biru, jauh ni deh. Kita kan tahu, jaga demi jaga seni jaga mi, jaga agoni jaga agoni sahaja pun di lo jauh ni deh. Ni leh sama deh, tadi juga kami kau ni, no? Nada ku kami kau ni ha, na yoga ni leh dua deh. Na yoga tak ku sih bola bisalusin, jenak kekeh husra bola deh. Di dalam kami kau suraga.People love his rushing, he come a goniga, drava do yet, Nadama Raga meeting, long joan lao, Dada meeting, long joan lao, Moha meeting, long joan lao, Mamana Edamisi, Azati, Mizori, long joan lao, Nadjin Kagamuri, Pion, Tosa, Peter, the Voshiba, Dada, Gamagoni, and Nayoga, and let do it. Nadago Gamagoni, the I am a let do it. Pagadi, I am a Nadi Daku, Nazendolo, and Namu Daku Sujazo, no?Pau labi itu loh jadi, naga ni biri di sini yosi bija. Di dalam yang kami kau sura galah di, ayam aji ni jure. Kami kau cukup sih boleh loh, tapi baca biru ini. Di kami kau kau ajam biru, kita dah. Apa ini kan di sini yosi biru jangan ini. Daga ngasui, daga ngawi, daga ngada, daga ngadumi, daga ngadini, daga ngami sahijin. Kita dah. Apa ini kan di kami kau kau ajam biru, di sini ni ada yosi bija ni barai. Jaja kami kau ni di ayam aji ni leh jure.Nadago Gamagoni Sia Doga, a Yomiogo, Pisi, Dede, a dread job. A galo, Koso, Ade Magone Agudo, Diadi, the Pibare, Gamagongo, a job, you be Magone Agudo, Diazuri, Pit. Any look, Jinja, Di Gamagoni had Sia Doga, Pisi, Dede, Diadi, Mane Gamagongo, a job, you be Ragado, the Moha, Mamana, and Zadi, the Gili, that is chicken. If you need it, Chinkamala, Dodrava, Tandama, Sieni. Diragado, the Moharigo, Chickamido, a bed that I was here, Doka, Zachi, the Sien Doka, the Yoshi, between letters, a bed that I was here, Doka, Sien Doka, Yumukaya. Daja, Gamagong, the Sienna, go visit, Daddy, a joint in the Adida, Chibare, not a good, Gamagoniha. They did the Ago visit, Daddy, the Adida, man.They didn't go pissy that, fellow pissy that lay. Mimi Kanangava let Kamagome, Rubayan Kanangava let Kamagome. Mimi Kanangava go to the memorials, it has been now that Nino Kanangava, Yashi Boya. You don't have you come to go to you, eh? Rubayan Kananga go to the memorials, it has been now that Nino Kanangava in it, you all come to go to you, eh? You don't know, baby. Now that Kanangava at the Yaja.Ya ini leh, ini kanangaba mati bula, tiba, no? Di kami kau ni kau jom bibi, raga doa moha miri, lawan. Di raga doa moha miri jauh, abeh tanda wujudnya juga, ya bu, so ini abeh tanda malam mati ya bula, dia. Tapi di dia jinha, di siapa yang sanksi jila je, cikamah di kami kau ni kau cikamah ni bula, cikamah ni leh, dah jauh.Di kami kau ni di, di jin dia kau, siapa di dalam so ini leh sini bade.He sugar cleaver of Puido. Badna Roma, we badna, Ben Yola, with Lucy, and a dolly the sugar to that sugar, no? Payagin Goro Rangale, the dolly the sugar degush. Mawagari, we badna, Ben Yola, and Sugoya, New Jatari. But it's Amirame, Balido, Imale, and Dija, whatever. And Tagra Zero Yagale, the sugar degush, and Dija, we badna, Ben Yola, and Shuba, don't have Puya, and New Jatari, no?Any dollars that you have for human to improve, you need a cheddar, I know, Papa. No? You know, they do it, I mean, we live a day.
Duga wibadna bahana gamadhan ko simyane apain ni ma di yau di dinan ni di ajang dia di jodia di ko tensi piro di tengkara dia di ko anisa lo shure duga lo shure anada lo shure roga lo shure ganda lo shure aga lo shure niga sobi duga di lo wibadna shure bare no ayro di eri lo tuni ni wibadna shure re adwa jang di mero gami ro ro ne duga di anigara da bayin memya ko duga di dia di ko tini deja duga hoja ni jin phit no Not the good. The Gamagoni, the Ingara Gadu, the Dita, Mijigan, let it be too ready. Mijigan, yet the Woga, who long did that at the whole sheet. The Gamagongo, they may have it, they may tell it, Pogo, the Gamagoni, who long did Hotel of Hoga, Sinaja, no? The Gamagon to good, they may have it, they did that at the Puat. The mean Gamagon to good, they may be, they let the meat at the Puat. เออปิสิองค์ษากามกุณฑกุติ้งไปมีแล้วดิปิสิองค์ษาอัตถ์ปุพพังหมู่นี่ไม่ผิดหรอกล่ะผิดอย่างเลยถ้าจังกามกุณฑีหามีจีกันเนี่ยได้ไปแล้วดูเลยนอกจากนี้กามกุณฑีอ่ะอกมุลาสิ้นทุกข์อมยุญญุรุเยอาจารย์เนี่ยผิดไปบาระเบยทุกข์ก็ผิดพอสิตัดแต่อาจารย์เนี่ยได้แล้วผิดเลยโพธิโสจีเนี่ยช่วยอ่ะนะเบยโสจีเนี่ยช่วยอ่ะ อาคิโลดีกามกงโกโลละต่องดานี้เนี่ยสิทธิ์ทัพเนี่ยมีบิกากันนี้ก็ปิสุปิโตเนี่ยปิสุปิโตได้จริงกรรมดีกันนี้ก็อจุปิบิสุโลจริงมีเนี่ยสุต้องปันทาได้ปงสังอันใดนอกจากขันธ์5บาอยู่ที่อันนั้นญาติผิดล่ะพี่ไอ้ขันธ์5บาอยู่ที่อันนั้นญาติผิดพอลาบิสุโลจริงนี้ขันธ์5บาอยู่ที่อันนั้นญาติก็โอเวโซจิตะยัยกัปปิปาละ ပါလာတယ်ဒီဘေဇိုကြီးတည့်ရက်ကပ်ပြီးတော့ပါလာတယ်ဒီလိုဒီလိုရှိရင်ဒီကာမဂုဏ်တွေဒီဆင်းရဲဒုက္ခသံသရာဝဆင်းရဲဒုက္ခအလုံးတို့ရဲ့အခြေခံအကြောင်းရင်းကြီးဖြစ်မနေဘူးလားဖြစ်နေပြီနော်ဘေးဒုက္ခအဝဘကိုဒုက္ခဖြစ်ပေါ်စေတတ်တယ်ဒီတခုတည်းမြမေးရအစရှိတဲ့ဒီဘေးရနေဟာလဲဒီကာမဂုဏ်ရှိလို့ဖြစ်ရနော်နောက်တစ်ခုဝတ္တသေခြင်းအကြောင်းရင်းတစ်ခုဖြစ်တယ်ဘရဝါရီဘွား
ဖြစ်ပေါ်လာပြီဆိုလို့ရှိရင်ဒီခန္ဓာတည်းကသိခြင်းပစ္စည်းတည်းသဘောသာရှိတယ်။သိခြင်းပစ္စည်းရတဲ့ဒီသဘောတရားတွေကဘာကိုအခြေခံပြီးဖြစ်ပေါ်ရတယ်လဲလို့မေးတော့ဒီခန္ဓာ၅ပါးလို့ခေါ်ဆိုအပ်တဲ့ကာမဂုဏ်ကိုလောလောတောင့်တနေတဲ့စိတ်ထားကိုအခြေခံနေနော်။ဒါကြောင့်ကာမဂုဏ်နေသည်သိခြင်းရဲ့အကြောင်းရင်းစစ်လည်းဖြစ်နေတယ်။ကာမဂုဏ်ဒီအပေါ်မှာတွေ့တာမမောနေတဲ့ဒီစိတ်ထားကိုမပယ်ဖြတ်နိုင်သမျှကာလပတ်လုံးဒီသဘောတရားတွေသည်သန္တာဝဆင်းဒုက္ခမှာမလွတ်ဘူး။မလွတ်လို့ရှိရင်ဒီသန္တာဝဆင်းဒုက္ခထဲမှာထက်ခါထက်ခါဒီဘာမြတ်စွာတေခြင်းပြည့်စုံနေရမှာပဲဖြစ်တယ်။နောက်တစ်ခုဒီကာမဂုဏ်တွေဟာဒီလောက်တော့အပြည့်များနေပါတယ်။အပြည့်များနေတဲ့အတွက်ကြောင့်ဘုရားအဇ္ဇရှိတာအရိယသရောကောင်းတို့ကလည်းဒီကာမဂုဏ်တွေကိုအမတ္တအန္တရာယ်ကြီးမားတဲ့တရားတွေပဲဒီလိုဟောထားပါတယ်။ဘလောက်အဒီအန္တရာယ်ကြီးမားတယ်လို့မေးရင်တော့ဦးဇင်းတို့မင်္ဂနယောတုဂတိမရောက်အောင်လဲဒီကာမဂုဏ်တွေကတာထနှိမ်တဲ့အန္တရာယ်ပြုနိုင်တဲ့သံဃာရှိမဲ့ကမဲ့ဉဏ်ဖူဉဏ်မရောက်အောင်လဲဒီကာမဂုဏ်တွေကတာထနှိမ်တဲ့သံဃာရှိတယ်နောက်တစ်ခုနိဗ္ဗာန်ကိုမရောက်အောင်လဲဒီကာမဂုဏ်တွေကတာထနှိမ်တဲ့သံဃာရှိတယ်ဆိုပြီးတော့သိတော်မူမြင်တော်မူတဲ့ဘုရားဆရာကြီးတော်ရိယာတော်ကောင်းကြီးကဟောကြားပြတာဆွေးဆုံးမှထားပါတယ်ဟုတ်ဟုတ်နည်းနည်းစဉ်းစားကြည့်ပါနော်ဘုန်းကြီးတို့တရားပြနေတဲ့ပုဂ္ဂိုလ်တွေမှာတော့ဒီအကြောင်းအရာလေးတွေခဏခဏဆုံးပါတယ်။တချို့တို့ယောဂီတွေဝိပဿနာပိုင်းရောက်ခံနေပြီ။တချို့လည်းရောက်နေပြီ။အင်းကလက်ခေါ်တော့ပြန်ပြီ။ဟုတ်။အင်းကအမေကအခေါ်ခိုင်းလို့အဖေကအခေါ်ခိုင်းလို့ဘသူကဘာဖြစ်လို့စသည်ဖြင့်လာအကြောင်းပြပြီးတော့ခေါ်သွားတယ်။ခေါ်သွားလိုက်တဲ့အချိန်ကမှလက်ခေါ်နေတဲ့ပုဂ္ဂိုလ်တွေကြည့်လိုက်ရင်လည်းသက်ရှိကာမဝိတ္ထုအစုစုတွေပါနော်။အဲ့ဒီကာမဝတ္ထုအစုစုတွေကဒီဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစီးပြန်နေတဲ့သရကောင်းတို့ကိုနိဗ္ဗာန်မရသည့်တိုင်အောင်မရအောင်လာပြီးဆွဲခေါ်နေတဲ့အဲ့အတွက်အန္တရာယ်ပြုတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်အဲ့ဒီတော့သရဝရီနိဗ္ဗာန်မရအောင်အန္တရာယ်ပြုလုပ်နေတဲ့တရားဒီအဖြစ်နဲ့လည်းဘုရားဆရာကြီးတော်အရိယသရကောင်းတို့ကဒီကာမဂုဏ်တွေကိုဟောကြားထားပါတယ်ဒါကြောင့်ကာမရူပအရူပလို့ခေါ်ဆိုအပ်တဲ့ဘုံသုံးပါးအပြင်မှာတည်တည်နေတဲ့သင်္ခါရတရားတွေအပေါ်၌ကျွန်တော်မနဲ့ချစ်ကျွမ်းဝင်နေတဲ့ပုဂ္ဂိုလ်တ attva ဒီစုံတယောက်ကဲဆိုတာဒီစုံတယောက်ဆိုတာတခုမှမရှိပါဘူးချစ်ကျွမ်းဝင်နေတဲ့သင်္ခါရတရားဆိုတာလည်းမရှိပါဘူးဘာဖြစ်မပြောတာ
မိမိတဏ္ဍမာတိရှိနေတဲ့ယုတ်ဒီနန္ဒီသိသိပြီးတော့ဒီယုတ်နန္ဒီကိုဖြစ်ပြီးပြည့်နေတဲ့သဘောတွေကိုညနေမြင်အောင်ကြည့်နိုင်တယ်။သူတို့ဘာတဏ္ဍလို့ခေါ်ဆိုအပ်တဲ့ကိုအာနိဂရတမင်းတို့မေရောခမီတော်တို့အသက်ရှိတဲ့ဗိဟိတယုတ်ဒီနန္ဒီကိုသိသိပြီးတော့လေဒီယုတ်နန္ဒီရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုညနေမြင်အောင်ကြည့်နိုင်တယ်။ဖြစ်ပြီးတဲ့ချက်ချင်းပြည့်နေတဲ့ဒီယုတ်ဒီနန္ဒီဟိုကိုဒါကငါပဲဒါကအမေဒါကအဖေဒါကအနိကရရတ္တဘယင်းမင်းကြီးပဲစသည်ဖြင့်ပြောပြနှိမ်လောက်တဲ့အချင်းရှိသေးလားမရှိဘူးမရှိတဲ့အတွက်ကြောင့်ဖြစ်ပြီးပြည့်နေတဲ့ဒီယုတ်တရားနန္တရားတွေကိုသာတွေ့နေတဲ့ဒီပုဂ္ဂိုလ်အဖို့ဒီယုတ်နန္ဒီနဲ့ချစ်ကျွမ်းဝင်မှုဆိုတဲ့သဘောတရားကိုရှိအောင်မလားမရှိတော့ဘူးတတ်ကြောင့်ပြန်သွားကြပါ32ဘုံအတွင်းမှာတည်ရှိနေတဲ့သင်္ခါရတရားအပေါင်းမှန်သမျှကျွန်တော်မှနဲ့ချစ်ကျွမ်းဝင်နေတဲ့သင်္ခါရတရားဆိုတာနည်းနည်းလေးမှမရှိပါဘူးဘယ်နေလို့ဒီကကြီးဒီမကြီးတတ္တိကောင်းတယ်လို့မပြောနိုင်ဘူးလားသိကောင်းနော်အဲသူကဗတ်ဆက်ပြီးဟောတယ်ဂိမေကရိဂိမေပရောကရိတတ္တိအတနောတိသံဖြင့်တချမနာမိအနုဘန္တိသရမရဏိတတ္တအဂတယဂတိတဗံအတနောမိမိဤတိသံမိဥခေါင်းတဲ့ဟဲ့တချမနာမိတဆက်တတိသောမိတို့သည်လုံကျွမ်းနေအပ်သည်ဖြစ်ပါလျက်မေကျွန်တော်မဤဘရောတဇုံအခြားတဇုံတရားသောပုဂ္ဂိုလ်တ attva သည်မေကျွန်တော်မဤမေကျွန်တော်မအကိဉ္ကရိတတိအဘေအရာကိုပြုလို့၍ပြေနိုင်ပါအာနိသရမရဏီအိုချင်းတည်ခြင်းတရားသည်အနုဘန္တိအစဉ်တစိုင်းလိုက်ရှိ၍နေသောမေကျွန်တော်မအဘရောအခြားတဇုံတရားသောပုဂ္ဂိုလ်တ attva သည်ကိဉ္ကရိတတိအဘေအရာကိုပြုလို့၍ပြေနိုင်ပါအာနိသတ္တတို့ဩနာတိယဒုက္ခဘေကိုဂါထာယဖြစ်သည်ခြင်းကဂတိတပံခြင်းချံကျိုးကိုဘာမြအထုထိုင်လာပါပေ၏ကျွန်တော်မရဲ့တဏ္ဍာမှာရာအံဩနာတိယဒုက္ခဘေဆိုတဲ့ဒီမိတွေလုံကျွမ်းနေတယ်မိမိရဲ့ဥခေါင်းထက်ကြည့်လိုက်နော်ဇာတိဆိုတဲ့ဖြစ်ခြင်းဇရာဆိုတဲ့ထိကာလဩခြင်းမရဏဆိုတဲ့သိခြင်းဒီဥစ္စာကတော့နှစ်နည်းရှိပါတယ်။တနည်းကတော့သမုဒိသစ္စာနဲ့တကုသောဘဝမှာပြိတ္တန်နေခြင်းတကုသောဘဝမှာသိခြင်းဒါကတော့သမုဒိသစ္စာနဲ့ကတခြင်းရှိနော်။ယအလေကောင်းမှလည်းပုံရ။ဒီပရမတ္ထသစ္စာနဲ့ဘက်ကပြောတော့ခုနကယုတ်ဒိဏ္ဏီသိသိလိုက်။သိသိလိုက်တဲ့အချိန်ကမှဒီယုတ်ဒိဏ္ဏီဟာသစ္စကံလို့ခေါ်ဆိုအပ်တဲ့အချိန်ကာလအတွင်းမှာအချိန်ကလေး၅တောင်ခန့်ပုံရင်တဘုံခန့်လောက်သာယုတ်တွေကသက်တမ်းရှိတယ်။နန္ဒရားတွေကြည့်လိုက်ရင်လည်းအကျင့်ကလေးတွေသိမ်းလောက်ပုံခဲ့ရင်ဒီပုံခန့်လောက်သာတည်တန်းရှိကြတယ်။ဒီလောက်လင်းလင်းမြန်မြန်ကြီးဖြစ်ပြီးတော့ပြတ်။ဖြစ်မှုကိုဇာတိလို့ခေါ်တယ်။ပြင့်မဲ့ဘက်ကိုရင်လဲနေတဲ့အချင်းရလေးကိုထီလို့ခေါ်ပါတယ်။ဇရာလို့လည်းခေါ်တယ်။ပြင့်သွားတဲ့သဘောကိုမရဏလို့လည်းခေါ်တယ်။အဲဒီဇာတိမိဇရာမိမရဏမိတွေဟာသရဝရီရဲ့တန်တမအမြဲတမ်းအချင်းမလတ်အမြဲတမ်းလောင်ကျွမ်းနေတယ်။သရဝရီဟာဒီမိတွေရဲ့လောင်ကျွမ်းနေတဲ့တန်ချက်ကိုအမြဲမပြတ်ခံစားနေရတယ်။နောက်တစ်ခုရာဂဒေါသမောဟမကင်းသေးတဲ့ပုဂ္ဂိုလ်ရဲ့အဖို့ရာဂမိတွေကလည်းအမြဲတမ်းလောင်ကျွမ်းနေတယ်။မိမိကိုယ်ကိုတွေ့တာတဲ့သူဘာကိုယ်ကိုတွေ့တာတဲ့နော်။သက်ရှိကာမဝဋ်တို့အစုစုတွေကိုတွေ့တာတဲ့သက်မဲ့ကာမဝဋ်တို့အစုစုတွေကိုတွေ့တာတဲ့အဲ့ဒီတွေ့တာမဲ့မောနေတဲ့ဒီရာဂမိတွေကလည်းအမြဲတမ်းလောင်ကျွမ်းနေတယ်။ဒေါသမိတွေကလောင်ကျွမ်းနေတယ်မောဟမိတွေကလောင်ကျွမ်းနေတယ်။ဒီကာမဂုဏ်တွေကိုအကြောင်းပြုပြီးတော့ဆိုရင်းမှုသောကမိငိုကြွေးမိနှံ့ရမှုပရိဒေဝမိကိုစင်ရမှုဒုက္ခမိသိသိရမှုဒွမနတမိပြင်းစွာပူပန်ရမှုဥပါယတမိဆိုတဲ့ဒီတစ္ဆေတတိသောမိတွေကအမြဲတမ်းလောင်ကျွမ်းနေတယ်။အဲဒီလိုမိတစ္ဆေတတိတို့လောင်ကျွမ်းခံရနေတဲ့ကျွန်တော်မအဖို့ကျွန်တော်မရဲ့တန်တမဒီအိုချင်းတရားကြီးရောက်ရှိမလာအောင်သေခြင်းတရားရောက်ရှိမလာအောင်အခြားအခြားသောပုဂ္ဂိုလ်တ attva တစ်စုံတစ်ယောက်ဟာဘယ်လိုလုပ်ပြီးပြုလို့မိနေမှာလဲကျွန်တော်မမအောင်ပြုလို့မိနေတဲ့ပုဂ္ဂိုလ်တ attva မရှိဘူးကျွန်တော်မှမသိအောင်ပြုလုပ်ပေးနိုင်တဲ့ပုဂ္ဂိုလ်တ attva ဆိုတာမရှိပါဘူး။ဒါကြောင့်ကျွန်တော်မှအဖို့ဒီဩနာသင်္ကြန်ဒုက္ခပြိမာလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေကိုကျင့်ကြံကြွတ်ကိုဘွားများအထုတ်ထိုက်လာပါရဲ့ဆိုပြီးတော့သူကဒီလိုတရားဟောတယ်နော်။အဲဒီလိုတရားဟောပြီးတဲ့အချိန်ကမှသူကတကားကိုဖွင့်လိုက်တယ်။ဖွင့်ပြီးတဲ့အချိန်ကကျတော့မိဘနှစ်ပါးနဲ့တကွဒီအနိကရတ္တမင်းကြီးကမြေကြီးမှာထိုင်ရင်ပြီးတော့ငိုကြွေးနေတာကိုသူကသွားတွေ့တယ်။အဲ့ဒီလိုငိုနေတာဒီကိုသွားတွေ့လိုက်တဲ့အတွက်သူကမာဆက်ပြီးတရားဟောလေ။ဒီကောဘာလနန္တန္တရပုဏ္ဏပုဏ္ဏစရောဒတံအနမတေကိပိတုမရဏိဘာတုဝတိအတနောသဝတိ။လူမိုက်ဒီအဖို့လှန့်ကြည့်လိုက်ပါ။သန္တရာခိသိသိရှိတယ်။
ညီကဘာလာနတန်တာရဆိုပြီးတော့မြတ်စွာဘုရားဟောထားပါတယ်နော်တန်တာကြီးဘလောက်ရှိတယ်ဆိုတာနဲ့ပတ်သက်ပြီးတော့ကိုယ်စင်တို့အတိတ်ဇာတ်ကြောင့်လေးကိုပြန်ပြောင်းပြီးစမ်းသပ်ကြည့်လိုက်တဲ့အချိန်ခါမှာဘုရားရှင်ကိုရောတိုင်းကအနမတေခောယံပိခဝေတန်တာရပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဝရဏနံတတ္တနာတဏတံယောဇနနံတဏဝတံတန္တရတံအတိမတ်မှုဆိုတဲ့အဝိဇ္ဇာနိဝရဏတရားကပိဖုံကာစီထားပြီးတော့တဏှာနိဟုသောတန်ယောစဉ်ကြောဖြင့်ရစ်ပနှောင်ဖွဲ့ခံရတဲ့ဤတစ်ပါးရည်အတိဇံကြောင့်ကိုပြန်ပြောင်းပြီးကြည့်လိုက်တဲ့အချိန်ခါမှာဉာဏ်ဖြင့်အစဉ်လျောက်၍လန့်ကြည့်တော်လဲမသိနိုင်တဲ့အစတ်ရှိတယ်စသည်ဖြင့်ဒီလိုဘုရားဟောတာသဗ္ဗညုတဉာဏ်တော်မြတ်ကြီးနဲ့လန့်ပြီးကြည့်လိုက်တော်လဲပဲနော်ဒရဝတိဟဘေချင်းခါတဲ့ကစပြီးဖြစ်ခဲ့တယ်ဆိုတာကိုတဘွားပြီးတဘွားတကဘာပြီးတကဘာစသည်ဖြင့်ဉာဏ်ဖြင့်အစဉ်လျောက်ကြည့်မယ်ဆိုလို့ရှိရင်လန့်ကြည့်လို့မမြင်နိုင်လောက်အလွန်ရှည်လျားလှပါတယ်ဆိုပြီးတော့ဒီလိုဟောထားတယ်နော်ဘယ်လိုပုဂ္ဂိုလ်ဤအတွေ့လဲလို့မေးတော့အပရိညာတဝုထုကယုတ်ဒီနာနိဟုတ်တိုင်းမှစွာမသိဘူးအကြောင်းတရားအကျိုးတရားဤဟုတ်တိုင်းမှစွာမသိဘူးအကြောင်းတရားနေတဲ့ကဒီယုတ်နန္တို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုဟုတ်တိုင်းမှန်စွာမသိဘူးအဲဒီလိုဟုတ်တိုင်းမှန်စွာမသိနေတဲ့သရဝါဒီအဖို့ဤတန္တရာကြီးကတိတ်ပြီးတော့ရှင်းလျားတယ်အဲဒီလိုဘလို့ရှင်းလျားတယ်ဆိုတာနဲ့ပတ်သက်လို့နော်ဘာဖြစ်လို့ဒီလိုရှင်းရတယ်ခုနကပရိညာဝုဒ္ဓသုံးပါးပေါ့ယုတ်နန္ဟုတ်တိုင်းမှန်စွာမသိခြင်းအကြောင်းတရားအကျိုးတရားဟုတ်တိုင်းမှန်စွာမသိခြင်းအကြောင်းတရားနေတဲ့ကဒီယုတ်နန္တို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဟုတ်တိုင်းမှန်စွာမသိခြင်းဆိုတဲ့ဒီမသိမှုတွေဘုံလွန်ခံရတဲ့သဘောတူအဖို့သန္ဓရာခီးကျင်းလိတဲ့အချိန်ခါမှာတစ်ခါတလေသိပြီးတော့ရှင်းပါတယ်နော်ခုခေတ်ကတော့ညတော့အဖြစ်ဘယ်လိုဖြစ်နေကြသလဲလူ့ဘဝလူလောကမှာလူတွေသိများနေတာကိုအကြောင်းပြုပြီးတော့လူ့ဘဝရခဲ့တယ်ဆိုတာကိုသိပြီးလက်မခံခြင်းကြဘူးဘုရားရှင်ဆိုလိုတဲ့လူ့ဘဝရခဲ့တယ်ဆိုတဲ့သဘောကတော့သဘောအလုံးအတွက်ကျောင်းကောင်ပြီးပြောတဲ့သဘောတော့မဟုတ်ပါဘူးနော်ဒရဝတူချင်းတူချင်းအတွက်မိမိရဲ့သန္တရာခီးတစ်လျှောက်မှကျင်နေခဲ့ရတဲ့အချိန်ခါမှာလူ့ဘဝကိုရရှိတဲ့သဘောဆိုတာကအမတန်ခက်ခဲတဲ့သဘောဖြစ်တယ်လို့ဒီလိုခေါ်တာပါပြီးတော့ဘုံသားလေးတစ်ခုနည်းနည်းသဘောပေါက်အောင်ဘုံကြီးနည်းနည်းတော့ထပ်ပြောပါမယ်နော်ဒိသန္တရာခီးအနာကသန္တရာခီးဆိုပြီးဒီနှစ်ခုရှိခုနကပြောခဲ့တဲ့ပရိညာဝတ္ထု၃ပါးကိုသိတယ်သိလိုက်တယ်တရားတွေကိုဟုတ်တိုင်းမှသာမသိဘူးယုံနာမသိဘူးအကြောင်းကျိုးမသိဘူးအနိစ္စဒုက္ခအနတ္တသဘောတွေမသိဘူးအဲ့ဒီလိုမသိတဲ့သဘောတွေအခုနောက်အနာဂတ်သန္တရာခီးဆိုတာလည်းရှင်းအောင်မယ်အတိတ်သန္တရာခီးဆိုတာကလည်းအလွန်ရှင်းလျားခဲ့ဘာဖြစ်လို့ဒီလိုရှင်းလားခင်ရှင်းလျားခဲ့ကြရသလဲလို့မေးရင်တော့ခုနကအတိမဉာဏ်မမရရှိတဲ့သဘောကောင်းတွေကဒီအတိမဉာဏ်မမရရှိတဲ့အတွက်အတိမအဝိညာဉ်ကိုအခြေခံပြီးတော့ဒါကမိတွေဒေါသမိတွေမောဟမိတွေကလောင်မြဲမှုတန်ကျက်ရောက်မကောင်းတဲ့ပြည့်တဲ့အမျိုးမျိုးကိုလွန်ကျူးခဲ့ကြတယ်အဲ့ဒီလွန်ညွတ်ခဲ့တဲ့ဒီသူစိတ်ဒီကဒီသရဝတိကိုအပေသန္တရာဝိဉ္ဇဒုက္ခမှာမလွတ်အောင်မပြုတ်အောင်အားလုံးဝိုင်းစုပြီးတော့တမ်းပြထားတယ်ယောဂီတို့ဘောနော်အတိသန္တရာဘဝတခွေမှာသူရဲ့အတိဇာကြောင့်လေးတွေကိုပြန်ပြောင်းပြီးဘဝတခုပြီးတခုအကြောင်းကျိုးဆက်နွယ်နေတဲ့ပြိဿသမုပ္ပါသဘောတရားတွေကိုရှုခိုင်းလိုက်တဲ့အချိန်ကဘဝတခုရောက်သွားပြီဆိုကြတယ်နော်ဘဝတခုမှာသူကဘာဖြစ်နေတယ်လို့ပြီးတော့ဒီဒုက္ခကလေးတခုဖြစ်တယ်အဲ့ဒီဒီဒုက္ခဘဝမှာဒီအိမ်တခုရဲ့မိဘဝန်ကျင်မှာကျေစားနေရင်ဒီငွေတကောင်ကလာပြီးတော့ဒီကြီးအိမ်နဲ့မှလာပြီးကျေစားပြန်ဒီအိမ်ဆိုတာကခုနကပြောမယ်ဆိုလို့ရှိရင်တော့ဒီငွေအဖို့ကာမဂုဏ်မဲ့သူနှစ်တဲ့ဉာဏ်တို့နေတဲ့ကာမဂုဏ်တခုဒီတော့အတွက်လည်းနှစ်တဲ့ဉာဏ်တို့နေတဲ့ကာမဂုဏ်တခုပဲနော်အဲ့ဒီကာမဂုဏ်ကိုအခြေခံပြီးတော့နော်ဒီတော့ကနေပြီးတော့ဒီငွေကိုဘာလုပ်တလဲနိုင်တဲ့စီးနေအနေနဲ့ပေါက်တာကြည့်ဒုစရိုက်တစ်ခုထပ်ပြီးတော့လွန်ကျူးတယ်။ကာမဂုဏ်ကိုအကြောင်းပြုပြီးတော့ဒီဒုစရိုက်ကိုလွန်ကျူးလိုက်တဲ့အတွက်ကြောင့်ဘာဖြစ်တယ်လဲ။အဲ့ဒီဤလုံနဲ့ဘဝကနေကွယ်လွန်သွားတဲ့အချိန်ကမှငရဲပါနှစ်သောင်းပေါင်းများစွာသူကခံရ။ငရဲကကြွတ်လန်းလွတ်လန်းပြန်တော့လဲမိတ္တဘဝရောက်တော့မိတ္တဘဝမှာလဲနှစ်သောင်းပေါင်းများစွာခံရပါတယ်နော်။ဒီလိုသင်းရဲဒုက္ခဝဘတိကအဘေသန္တရာဝသင်းရဲဒုက္ခမှာတရားရင်အလုံးခံခဲ့ကြရတာဖြစ်ပါတယ်။ဘာဖြစ်လို့ခံခဲ့ကြရတယ်လဲဆိုတော့အခြေခံအကြောင်းရင်းကိုပြန်ဆန်းစင်ကြည့်လိုက်တဲ့အချိန်ခါမှာရာဂဒေါသမောဟအစရှိတဲ့အကုသိုလ်တရားတွေတရားစိုးတွေကိုလက်ခံကျင့်သုံးခဲ့မိတဲ့အတွက်ကြောင့်ဒီလိုဒုက္ခအမျိုးမျိုးခံခဲ့ရခြင်းဖြစ်တယ်။ဒီဒုက္ခတွေကဘာကြောင့်ခံခဲ့ရတယ်လဲဆိုတော့အကြောင်းရင်းကိုဒီရာဂဒေါသမောဟတွေကဘာကြောင့်ဖြစ်ပေါ်ရတယ်လဲဆိုတော့အကြောင်းရင်းကိုပြန်ဆန်းစင်ကြည့်လိုက်တဲ့အချိန်ခါမှာဒီကာမဂုဏ်တွေကိုအကြောင်းခံနေတယ်။ဒါကြောင့်ကာမဂုဏ်တွေနဲ့သန္တရာခီးတစ်ချောင်းမှာအမြဲတမ်းဆက်ဆံနေတဲ့သဘောတွေအဖို့
Ragami dodami mohami de lomye kaya bote lugure. Raga doda mohami de lomye kanya de drawa abo. A bed nadra was here yokotra, amadan lugune. Lugudo vidrujin lady, a bed nadra was here much. The kindly gombo, you know, a boy yokotra, bovido, makapula, kekevar, no? Tajan, nadra kiga, they be roshire. Eddie nadra ki shilare, a bangiri ma. A bed de lo mogayare, me ye. A me de lo mogayare, me ye. A go de lo mogayare, me ye. Mimi, then ye be a silo mogayare, me ye. Eddie, me ye go below yare, so that Piambido is a ma. No? Ado genaro diran dandara, and number, the god of the rata. But danandandra dandara, he at in Sadisian. Me ye de below yare, so that Piambi. Kalewa ma mimi and no ego to dongayare. အဲ့အတွက်ဒီနှုတ်ရည်တွေဘယ်လောက်များတယ်ဆိုတာကိုလည်းပြန်ကြည့်ပါသူတို့ဘာလို့ရဲ့ဒီလက်ချက်ဖြင့်ဒီချင်းပြည့်စုံရတဲ့ဘဝတွေပြန်ပြီးတော့ကြည့်ပါအဲ့ဒီဒီချင်းပြည့်စုံရတဲ့ဘဝတွေမှာသူတို့ဘာလို့ရဲ့လက်ချက်ဖြင့်အတ္တခံရတဲ့အတွက်ထွက်လာတဲ့တွေးရီဟာလည်းဘယ်လောက်များတယ်ဆိုတာပြန်ပြီးတော့ကြည့်ပါမန္တရာတစ်ချက်မှာဖြစ်ပေါ်ခဲ့ရတဲ့ဒီစိဉ္ဇေဒုက္ခတွေကိုအမ
ဒီကြာပရိက္ခဉာဏ်လို့ခေါ်ပါတယ်အတိတ်ကပြုဆုံးပြုထောင်ခဲ့တဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံဒီကြောင့်ဒီဘဝမှာယုတ်ဒီနန္ဒီသင်္ချာဖြစ်ပုံဒီဘဝပြုစုပြုထောင်နေတဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံဒီကြောင့်နောက်အနာဂတ်မှာယုတ်ဒီနန္ဒီသင်္ချာဖြစ်ပုံဒါကိုသိအောင်ရှုရမယ်မရှုငယ်ဘူးဆိုလို့ရှိရင်လည်းမဖွင့်နိုင်ပါမရပါဘူးလို့မဟာနိဒတတုဒ္ဓမှာဘုရားရှင်က
ကျောင်းကျိုးဆက်နေတဲ့ပိစာတဘောဘာသဘောတရားတွေကိုရှုရမှာဖြစ်တယ်ရှုတဲ့အပိုင်းလေးမှာအတိတ်သန္ဓရာဝဇိယဒုက္ခမှာကျော်လွန်လွန်မြောက်သွားတဲ့ပုဂ္ဂိုလ်တရားအိမေထောင်းတောင်မှတယောက်မှမရှိသေးပါဘူးဆိုပြီးဒီလောက်အချင်းဖွင့်ဆိုထားပါတယ်နော်ဒါကြောင့်သန္ဓရာဝဇိယဒုက္ခမှာကျုပ်ရှင်လွတ်ရှင်နေတဲ့ပုဂ္ဂိုလ်တွေအဖို့ဒီကျောင်းကျိုးဆက်နေတဲ့ပိစာတဘောဘာသဘောတရားတွေကိုရှုရမှ
တွေ့ပြီအဲ့ဒီအကြောင်းတရားအကျိုးတရားတွေထဲမှာတခါတည်းကခုနကပြောသလိုပေါ့အကြောင်းမလာတဲ့ဘဝတွေမှာလူကြိုက်တည်ကြောင်းအကြောင်းမလာတဲ့အမေတန္တရာဝစီဒုက္ခကြီးတွေကိုဖြစ်ပေါ်နေတာကိုခမများများမြင်တွေ့ရပြီဆိုရင်ဒီလိုမြင်တွေ့ရမှဆိုတဲ့အတိတုညာတုသည်ထိုယောဂီပုဂ္ဂိုလ်အဖို့ဘယ်လိုမှမေ့လို့မရနိုင်တဲ့အတိတုညာတုတစ်ခုဖြစ်သွားပြီဘယ်လိုမေ့မရနိုင်တယ်လဲလို့မေ့တော့ဒီမကောင်းမှုအကုသိုလ်ကံတွေကြောင့်ဒီမကောင်းတဲ့အကျိုးရရှိပါတယ်ဆိုတာသိကြရင်နောက်ထပ်ဒီယောဂီပုဂ္ဂိုလ်ကဒီလိုမကောင်းမှုအကုသိုလ်ကံကိုပြုလုပ်ဖို့ရန်အတွက်နောက်တော့မသွားဘူးလားကျွန့်သွားတယ်ဒါဟာတန်ဖိုးမပြတ်နိုင်တဲ့သံဃာစာတွေဖြစ်ပါတယ်နော်ဒါကြောင့်အတိတ်သန္တရာကြီးကိုခမည်းများရှုနိုင်ရင်တော့ပိုကောင်းတယ်ဘာဖြစ်လို့ခမည်းများလို့ပြောရတယ်လို့ပြီးတော့ကုန်းစင်အောင်ကတော့ဘယ်လိုမှရှုလို့မရနိုင်ဘူးရှုလို့ရနိုင်လောက်တော့ခမည်းများရှုရပါတယ်နော်ပြီးတော့အဲ့ဒီသန္တရာခီးတျောက်မှာငိုခဲ့ရတဲ့မျက်ရည်တွေသောသောခဲ့ရတဲ့နှုတ်ရည်တွေအသက်ခံလို့ထွက်လာတဲ့သွေးတွေဘလောက်များတယ်ဆိုတာကိုသေချာပြန်ပြီးတော့ကြည့်စမ်းပါအမှတ်ရစမ်းပါနော်မြင်ကြီးမျက်စိကြီးရတဲ့ဘဝတွေမှာလည်းအယိုးတွေဘလောက်ပုံခဲ့တယ်ဆိုတာကိုပြန်ပြီးကြည့်စမ်းပါအမှတ်ရစမ်းပါဆိုပြီးသူကတိတ်တွန့်နေတယ်နော်သရစတုရောတတိဥပ္ပနိတေအတုထင်ကြရုတိရမိသရဧကကပ္ပမထိနသင်္စယဝိဘုလေနာတမံဘုရားရှင်ဟောထားတဲ့တုတ်တန်လေးတွေသူကဘုဒ္ဓတရှိတော်ဒီနေရာမှာဟောပြနေတယ်သရဝတုတယောက်ကကအမေသိလို့ငုတ်ခဲ့ရတဲ့မြေကြီးတစ်ဖက်ကသုဘုံထားတစ်ဖက်ကမဟာသမုဒ္ဒရာယေကိုသုဘုံထားမဟာသမုဒ္ဒရာယေကနေသေးတယ်အမေသိလို့ငုတ်ခဲ့ရတဲ့မြေကြီးတွေကပို့ပြီးတော့များတယ်ဘုရားဟောတာတဲ့သုတ်တန်တခုနော်တစ်ဖက်ကအဖေးသေးလို့ငုတ်ခဲ့ရတဲ့မြည်ရင်သူ့ဘုံသားတစ်ဖက်ကမဟာသမုဒ္ဒရာ၄စင်းမှရှိတဲ့ရေတွေကိုသူ့ဘုံသားမဟာသမုဒ္ဒရာ၄စင်းမှရှိနေတဲ့ရေကနေသေးတယ်အဖေးသေးလို့ငုတ်ခဲ့ရတဲ့မြည်ရင်ကပို့ပြီးတော့များပါတယ်ဒီလိုဘုရားဟောတာအလားတူပဲသာသေးလို့